မခွဲဘူးနော်ဒီလိုလဲပြောခဲ့တဲ့စကားရုံးလွယ်သူငါတို့တော့မျောလင်းချက်တစ်ခုလို့အသက်ရှင်နေခဲ့ဘူးတဲ့ရဆက်သွားတော့မှာအစိုးထိန်မိခဲ့လေနိုင်ယူထားတဲ့မင်းရဲ့မူသားစကားများကိုကြလုံးနေပြီးအောင်ခဲ့ဒီနေ့လေစားတော့ငါခွင့်လို့ပေးထားခဲ့ဝေးဖို့မတွေ့ရခဲ့ဒီနေ့မှမူကြည့်တယ်ငါချင်ကြတွေကလာအမှတ်တရဖြစ်ခဲ့လေသိစေထားပါမယ်တာရခဲ့လေဝေးဆုံးမနေခဲ့မယ်နောက်ထပ်မတော်တော့ပါငါနှလုံးသားကွယ်ကြည့်လေအချစ်ဒီနေ့မှနေချစ်တတ်ခဲ့ရင်တကောင်းလုံးတည်ရပါနေဆုံးပြချခဲ့ဘူး